ချစ်လို့တွေ့ရတဲ့အပူမုန်းလို့ဖြစ်ရတဲ့အနောင်အဖွဲဒီစကလုံးနှလုံးနဲ့ပဲဘဝကယုံမထွက်နိုင်ကြတော့တာပဲလေဘာပဲဖြစ်ဖြစ်အပြီးပြတ်မယုံထွက်နိုင်သိရင်တောင်းမှရှော့ချဖို့ပါပဲချစ်လို့ပူရင်အချစ်ကိုရှော့မုန်းလို့ပူရင်အမုန်းကိုရှော့လုံးဝမလျှော့နိုင်ရင်တော့လုံးဝပေါ့မှာမဟုတ်ဘူးပေါ့ပျော့ပျော့လေးနဲ့နန်နေတာလဲအချစ်ဆိုတဲ့စကားလေးပါပဲမာမာလေးနဲ့ထန်နေတာဟာလဲအမုန်းဆိုတဲ့စကားလေးပါပဲဒါလေးပဲလျှော့နိုင်ရင်တေချာပေါ့နေရထိုင်ရပေါ်ပါနေမှာပဲပေါ့ပုတ်တိုက်တန်တွေရဲ့စွညံမှုတွေနဲအောင်ဆိုရင်တော့ဝတ်ထားတာတွေလျှော့မှဖြစ်မှာပေါ့သူမလျှော့လို့ကိုမလျှော့ဘူးဆိုရင်ကိုလည်းပဲပူနေမှာပဲလေကိုလျှော့ရင်တော့ကိုပေါ့မှာပေါ့ပေါ်ခြင်းတော့လျှော့ဖို့ပဲကြိုးစားရတော့တာ